ဟုတ်မင်္ဂလာပါကျွန်တော်တို့အခုလုပ်မယ့် section လေးက shamanic Reiki healing section လေးဖြစ်ပါတယ်။ကျွန်တော်တို့တွေစပြီးတော့ energy cleansing စလုပ်ကြမယ်။ကျွန်တော်က shamanic energy အပိုင်း healing ဘိုင်းကျွန်တော်ကလုပ်ပေးမှာပါ။ Reiki နဲ့ပတ်သက်တာတော့ဆရာမလုပ်ပေးမှာပါ။အဲ့တော့ shamanic Reiki ဆိုတော့ဆရာမရောကျွန်တော်နှစ်ယောက်လုံးအတူတူပဲပေါ့နော်။ဒီ healing ဘိုင်းမှာ energy နှစ်ခုလုံးပေါင်းပြီးတော့ကျွန်တော်တို့ဒီ section မှာပါဝင်တဲ့သူတွေအားလုံးကိုကျွန်တော်တို့အဓိကကတော့ပေါ့နော် universe ရဲ့ energy ရဲ့ဒီ mother earth ရဲ့တဘာဝကြီးပေါ့နော် mother nature ရဲ့ energy ကိုပေါင်းပြီးတော့ကျွန်တော်တို့အားလုံး healing လုပ်ကြမယ့် session ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကို energy cleansing စလုပ်ခွင့်ပေးပါဟုတ် ဆရာမိုက်ခရိုဖုန်းပိတ်ထားတယ်ဆရာလိုအပ်တဲ့သူတွေစီပေါ့နော်ကျွန်တော်အခုကင်လာတာလေးကဒါ clear crystal လေးပေါ့နော်တလင်းကြောက်လေးဖြစ်ပါတယ်ဒီတလင်းကြောက်လေးကနေတစ်ဆင့်ပေါ့နော်သူက energy ကို amplify လုပ်ပေးတာဖြစ်တဲ့အတွက်ဒီ shamanic Reiki healing session ခံယူတဲ့သူတွေအားလုံးစီပို့ပြီးတော့ဒါလိုအပ်တဲ့ energy ထိထိရောက်ရောက်ရောက်ဖို့အတွက်ကျွန်တော် intention ထည့်ပြီးလုပ်ပါတယ်အဲ့တော့ကျွန်တော်တို့သုံးလောကအဆောင်ရှော့နော်ကျွန်တော်တို့ shamanism မှာ lower world ရှိတယ် middle world ရှိတယ် upper world ရှိတယ်နော်အဲ့တော့ lower world ဖြစ်တဲ့ဟိုလုံးဝတန့်စင်ကြယ်တဲ့နေမြေပေါ့နော်အထူးသဖြင့်ကျွန်တော်တို့ဒီကမ္ဘာမြေကြီးပေါ်မှာကျွန်တော်တို့လူသားတွေနဲ့အထီးအမြင့်ရှိတဲ့လောကပေါ့နော်ကျွန်တော်တို့တောရန်တိရစ္ဆာန်တော်မာတွေနဲ့တောတောင်ကြီးတွေအဆောင်ရှောက်တွေရှာမန်တွေရှိတဲ့ရှာမန်ဆရာသမားတွေရှိတဲ့နေရာတဘာဝတရားကိုစောင့်ရှောက်တဲ့အဆောင်ရှောက်တွေရှိတဲ့လောကမေဒဝေါကကြတော့ကျွန်တော်တို့ဒီပြောရလို့ရှိရင် spiritual world လို့ခေါ်တဲ့ကျွန်တော်တို့ရဲ့စိတ်
ပေါ့နော်စိတ်ဝိညာဉ်ကနေပြီးတော့မှန်တစ်ချက်လို့ပြန်နေထင်ဟပ်ပြတဲ့ကျွန်တော်တို့နေထိုင်တဲ့ကျွန်တော်တို့ရဲ့လောကပြီးအပေါဝါလို့ခေါ်တဲ့ကျွန်တော်တို့ကောင်းကင်ကြီးရင်နောက်ဆက်ကြောအနန္တဆက်ကြောလာကြီးကိုစောင့်ရှောက်တဲ့အဆောင်ရှောက်လောကပေါ့နော်အဲ့ဒီသုံးလောကက spirit တွေအဆောင်ရှောက်တွေအားလုံးအလုံးစုံသောအဆောင်ရှောက်တွေအားလုံးကိုကျွန်တော်ဒီနေရာနေကျွန်တော်တို့အားလုံးအယုဒ္ဓပေးပါတယ်ကြောပါတယ်ကျွန်တော်တို့ဒီ shamanic healing session လေးအတွက်လိုအပ်တဲ့အရာတွေမေတ္တာတွေ blessing တွေအကာအကွယ်တွေကျွန်တော်တို့တောင်းခံပါတယ်အနန္တစัจ java လာကိုစောင့်ရှောက်တဲ့ divine beings တွေအားလုံးကိုနတ်ဗျာမတွေအားလုံးကိုဘုရားရှင်အားလုံးနတ်တွေကအပေါင်းအားလုံးကိုလည်းအယုဒ္ဓပေးပါတယ်ကြောပါတယ်ကျွန်တော်တို့ middle world ကျွန်တော်တို့လူသားတွေနေတဲ့လောကစောင့်ရှောက်တဲ့ဘာဝအဆောင်ရှောက်ပြီးတော့နတ်တွေဟာစောင့်ရှောက်ပြီးတော့ဘုရားရှင်နတ်ဗျာမတွေအားလုံးတဘာဝတရားကိုစောင့်ရှောက်တဲ့အဆောင်ရှောက်ပြီးအားလုံးကိုကျွန်တော်တို့လူသားတွေအပြင်တခြားတတ္တဝါတွေကိုပါတော်ရင်တိဆိုင်တွေကိုပါတက်ရှိအရာတွေကိုပါစောင့်ရှောက်တဲ့အဆောင်ရှောက်ပြီးအားလုံးကိုအယုဒ္ဓပေးပါတယ်ကြောပါတယ်ကျွန်တော်တို့မိခိုရှင်တန်မီနဲ့ Mother Earth လို့ခေါ်တဲ့တဘာဝတောတောင်ကြီးကြီးအဆောင်ရှောက်ပြီးရှာမန်ဆရာတွေတဘာဝတရားကိုစောင့်ရှောက်နေတဲ့တဘာဝတရားကိုတဘာဝတရားရဲ့အလုပ်တွေလုပ်ပေးနေတဲ့တဘာဝတရားကြီးဒေနာခုနေကြီးဆက်ပြီးတော့လက်ပတ်အောင်လုပ်ပေးနေတဲ့ကျွန်တော်တို့ဒီကဘာမြေရရှိတဲ့တက်ကြီးလေးပါအဆောင်ရှောက်ပြီးလည်းကျွန်တော်တရားနေပြီးတော့အယုဒ္ဓပေးပါတယ်ကြောပါတယ်ဒီကဘာပေါ်မှာအစဉ်အဆက်နေထိုင်လာတဲ့ဘိုးဘေးတွေအားလုံးကိုလည်းကျွန်တော်တို့အားလုံးအယုဒ္ဓပေးပါတယ်ကြောပါတယ်ကျွန်တော်တို့အသက်ရှင်ခြင်းကာလအတွင်းမှာဘေးအန္တရာယ်ကင်းရှင်းစွာဖြင့်လိုအပ်သောအရာများကိုအဖက်ဖက်ကနေလိုအပ်ချက်ရှိတဲ့အရာများအားလုံးကိုကျွန်တော်တို့ abundance ပြည့်စုံစုံပြည့်ဝနဲ့နေထိုင်ရှင်သန်နိုင်အောင်ကျွန်တော်တို့ရှာဖွေစားဖို့နေပြီးအတွက်လိုအပ်ချက်တွေအားလုံးအတွက်ကျွန်တော်တို့ဒီအဆောင်ရှောက်တွေအားလုံးဒီမှာမေတ္တာခံယူပါတယ်ဒါပဲအဆောင်ရှောက်တွေခံယူပါတယ်အဆောင်ရှောက်တွေရဲ့ blessing ကိုခံယူပါတယ်ဒီမှာအဲ့ဒါဆိုကျွန်တော်တို့ grounding အစားစားလို့ရတယ်เนาะဟုတ်အေးရှင်းပြရအောင်မယ်ထင်တယ်နော် ဟုတ်အဲ့တော့ကျွန်တော်တို့ဟိုပါပေါ့ဒီအတန်ကြားရနော်ဟုတ်အတန်ကအဲ့ setting ပြောင်းလိုက်ရင်အမအတန်လိုပဲတိုးသွားတယ်ထင်တယ်ဆရာပြောပြီးမှပဲ setting ပြောင်းသွားမယ်ထင်တယ်ဟုတ်အဲ့ဆိုအတန်နဲ့ကျွန်တော်ကြည့်ပြီးမယ်ဟုတ်ကြားပြီနော်ဟုတ်ကြားရတယ်အဲ့တော့ကျွန်တော်တို့ဒီအခုသွားမှာလားတဘာဝလောကတွေကိုပေါ့နော်ဟိုပြောရလို့ရှိရင်ခဏလေးနော်ဒီဘက်က volume တန်တယ်ဟိုကနေရောနေလို့တဘာဝလောကတွေကိုကျွန်တော်တို့ကိုယ့်ရဲ့စိတ်တကူကိုအသုံးချပြီးတော့ကျွန်တော်တို့သွားမှာပေါ့နော်ပိုတက်တစ်ခုပေါ့ကိုမျက်စိအရှိမဝင်လာတဲ့ပေါ်လာတဲ့ဝင်ပေါက်ကြီးကိုကျွန်တော်တို့မှတ်ထားရမယ်မှတ်ထားပြီးအဲ့ပိုတယ်တွေကနေတစ်ဆင့်ဖြတ်ပြီးတော့ကျွန်တော်တို့တောထဲကိုသွားမှာပါနော်တောထဲကိုသွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့တောထဲမှာရှိတဲ့အဆောင်အရှောက်တွေမြင်ရလိမ့်မယ်နောက်ပြီးတော့ရင်တောထဲမှာနေတဲ့တက်ရှိတက်တော်ဝါတွေမြင်ရလိမ့်မယ်နောက်ပြီးတော့လို့ရှိရင်ကျွန်တော်တို့တောထဲရောက်သွားပြီဆိုတော့အကုန်မြင်ရလိမ့်မယ်ပေါ့နော်ကျွန်တော်တို့ကောင်းကင်ကြီးကိုမြင်ရမယ်ဟို universe ကိုမြင်ရမယ်တစ်ပင်တွေမြင်ရမယ်ရေတံခွန်တွေမြင်ရမယ်ကြောက်ကူတွေမြင်ရမယ်စမ်းကြောင်းတွေမြင်ရမယ်အကုန်လုံးပေါ့နော်ကျွန်တော်တို့ဒီကဘာကြီးတစ်ခုလုံးမြင်လိုက်ရတယ်လို့ပဲပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ ਨੇ soul connection ရှိတဲ့အရာတွေးလိုက်မယ်ဟိုတစ်ပင်လည်းဖြစ်နိုင်တယ်ရေလည်းဖြစ်နိုင်တယ်နောက်ဆုံးကောင်းကင်ကြီးလည်းဖြစ်နိုင်တယ်ဓမ္မမို့တစ်တော်တစ်ခုလုံးကြီးလည်းဖြစ်နိုင်တယ်ဓမ္မမို့ဒီတစ်တော်ထဲမှာရှိနေတဲ့ကျွန်တော်တို့အဆောင်ရှောက်တွေလည်းဖြစ်နိုင်တယ်
ဒီတောထဲမှာစောင့်ရှောက်တဲ့အဆောင်ရှောက်တွေပေါ့နော်ဒီတောတောင်ရည်မြေတဘာဝကိုစောင့်ရှောက်တဲ့အဆောင်ရှောက်တွေနဲ့ကျွန်တော်တို့တွေ့ရတာလည်းဖြစ်နိုင်မယ်ဒါမှမဟုတ်လို့ရှိရင်ဒီတောထဲမှာနေတဲ့ကျွန်တော်တို့ဒီတောရိုင်းတိရစ္ဆာန်တွေပေါ့နော် animal spirit လို့ခေါ်တာပေါ့တောရိုင်းတိရစ္ဆာန်တွေရဲ့ spirit ပေါ့နော်အဆောင်ရှောက်တွေလည်းမြင်ရနိုင်မယ်အဲ့တော့အဆောင်ရှောက်တွေကတိရစ္ဆာန်တောရိုင်းတိရစ္ဆာန်ပုံနဲ့ပြတာလည်းရှိမယ်ဟုတ်ပြီနော်ဟိုရေတကွန်တို့ရေတို့မြစ်တို့ပုံစံနဲ့ပြတာရှိမယ်နောက်တစ်ပင်ပုံစံနဲ့ပြတာရှိမယ်နောက်ပြီးတော့လို့ရှိရင်လူပုံစံနဲ့ပြတာရှိမယ်ပုံစံမျိုးမျိုးနဲ့ကိုယ်ဒါမျိုးလုံးထဲမှာကိုမြင်ရပါလိမ့်မယ်ပေါ့နော်ကိုနဲ့ soul connection ရှိတဲ့အဆောင်ရှောက်တွေနဲ့ပေါ့နော်အဲ့တော့အဲ့ဒီအဆောင်ရှောက်တွေစီကကိုယ့်ရဲ့ကိုယ်စိတ်နှလုံးပေါ့နော်ကျွန်တော်တို့ရဲ့ spiritual well being ပေါ့အဲ့တော့အထူးသဖြင့်ကျွန်တော်တို့ရဲ့စိတ်နှံဝိညာဉ်အတွက်လိုအပ်တဲ့ဟိုမေတ္တာတွေတောင်းခံလို့ရတယ် energy တွေတောင်းခံလို့ရတယ်လိုအပ်တဲ့အရာတွေတောင်းခံလို့ရတယ်အဲ့လိုတောင်းခံပြီးသွားလို့ရှိရင်လည်းကျွန်တော်တို့စီကနေပြီးတော့ဒီ lower world လို့ခေါ်တဲ့တဘာဝတောတောင်ရေမြေပေါ့နော်ဒီနေရာကြီးအတွက်အထူးသဖြင့်ကတော့ mother earth အတွက်ပေါ့နော်ကျွန်တော်တို့တဘာဝတရားကြီးပေါ့ကျွန်တော်တို့အားလုံးကတဘာဝတရားကိုမှီခိုပြီးနေရတာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကလည်းဒီတဘာဝတရားကြီးအပေါ်မှာကျွန်တော်တို့ပေးနိုင်တဲ့အကောင်းဆုံးအရာပဲဖြစ်ဖြစ်ကိုတက်နိုင်တဲ့အရာပဲဖြစ်ဖြစ်ကိုပေးခြင်းတဲ့အရာပဲဖြစ်ဖြစ်ဒါပေမဲ့ကောင်းတဲ့အရာပဲပေးခဲ့ပါပေါ့နော်အဲ့ဒါလေးပြန်ပေးခဲ့ရမယ်ပြန်ပေးခဲ့ပြီးသွားလို့ရှိရင်စောစောကကျွန်တော်တို့ဒီတောထဲကိုဖြတ်ပြီးဝင်လာခဲ့တဲ့ပိုတယ်ကိုပဲကျွန်တော်တို့ပြန်လာခဲ့ရမယ်အဲ့တော့ကျွန်တော်ကဟိုအထွက်မှာအဲ့ပိုတယ်ကိုစပြီးတော့ဝင်လို့ရပြီဆိုကျွန်တော်ကခရမှုတ်ပေးမယ်ဟုတ်ပြီမယ်နော်ပြန်လာတဲ့အခါကျလို့ရှိရင်တော့ဆီယာမကပြန်ခေါ်တဲ့အခါကျရင် singing ball တီးပြီးလိမ့်မယ်ပြီးတော့လို့ရှိရင်ဆီယာမကသူ့ရဲ့ Reiki energy တုံးပြီးတော့ကျွန်တော်တို့အဲ့ဒီဟိုပေါ့တောထဲကနေပြန်ထွက်လာပြီးတော့ကျွန်တော်တို့အခုလူသားတွေနေတဲ့ spiritual wall ပေါ့နော်ဒီ middle wall ကိုပြန်လာတဲ့ခါကျရင်မလိုအပ်တဲ့ aura တွေကိုဆီယာမက cleansing လုပ်ပေးလိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီတောထဲကိုမဝင်ရင်အဓိကလိုအပ်တာကကျွန်တော်တို့ grounding လုပ်ဖို့လိုအပ်တာပေါ့နော်။ဘာကြောင့်လဲဆိုတော့ဒါတဘာဝလောကကြီးတကယ်စစ်ပေါ့နော်ဒီ spiritual အားဖြင့်ကျွန်တော်တို့ဝင်ရမှာဆိုတော့ကျွန်တော်တို့အားလုံးကဟို connected အားလုံးဖြစ်နေတာပေါ့နော်ဒီသုံးလောကရုပ်လောကရောကိုယ်လောကကိုယ်စိတ်နှလုံးသုံးပါးလောက connected ဖြစ်နေတာဖြစ်တဲ့အတွက်ကိုတည်ငြိမ်အောင်လုပ်ဖို့အရန်အရေးကြီးတယ်ကျွန်တော်တို့မြေကြီးတက်ယူရမယ်အဲ့တော့မြေကြီးတက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခု9မိနစ်ပေါ့နော်ကျွန်တော်ပုံတီးပေးမယ်ဆီယာမဘက်ကလည်း red တီးပေးမယ်ဟုတ်တယ်နော်ဆီယာမ red လားဆီယာမ ဟုတ် radar singing ball လား crystal ball နဲ့လုပ်တယ်ဆရာဆရာပြောပြီးတော့ရင်ချက်ချင်းမတီးနဲ့ဦးနော်အမအခုဝင်လာတဲ့ message တစ်ခုပြောစရာရှိတယ်ဆရာရင်ပြအောင်ပြောနော် yeah ဟိုဆရာပြောပြီးတော့ရင်လေချက်ချင်းမတီးနဲ့ဦးလို့အမတစ်ခုပြောစရာ message ဝင်လာလို့လေဟုတ်ဆရာပြအောင်ပြောလိုက်အောင်နော်ဟုတ်ဆီယာမက TV လိမ့်မယ်ပေါ့နော် TV တော့မှကျွန်တော်တို့ပိုတယ်ကနေဖြတ်ပြီးတော့တောတဲ့ကိုသွားမယ်ပေါ့ဟုတ်ဒါပဲဆီယာမကျွန်တော်ဘက်ကပြောစရာရှိတာဟုတ်အမအခုဝင်လာတဲ့ message ကိုပြောရမယ်ဆိုရင်တော့အကုန်လုံးရဲ့ energy ချိန်ထားပြီเนาะအကုန်လုံးပဲဆရာရောကျမရောကအားလုံးနဲ့ energy ချိန်ထားပြီအဲ့ကြတော့နည်းနည်းလေးပြောချင်တာရှိတာကရှာမန်နှစ်စင်ပုံစံရှာမန်ကအခုဒီကိုယ့်ရဲ့အတွင်းထဲမှာရှိတဲ့ຢာကိုပြန်ရှာတာကိုယ့်ရဲ့ connection တွေကိုပြန်ရှာတာသွားတော့တဲ့အချိန်မှာလက်ဆောင်လဲတာတို့အဲ့လိုမျိုးအချင်းချင်းပြန်လဲခဲ့တဲ့ဥစ္စာတွေမှာဘာလို့ရင်ဆန္ဒမှမရှိဘူးเนาะလုံးဝဇောချပြီးတော့အားလုံးနဲ့တသားတည်းဖြစ်ပြီးတော့ချစ်ချင်းမြတ်တာနဲ့အေဂျင့်တဲ့ဥစ္စာတွေနဲ့အဲ့ဒါတွေကိုပဲသွားတာပေါ့နော်ဒီလိုမျိုးကျမတို့အဲ့ဒီကိစ္စကိုလုံးဝမမေ့ပါနဲ့ပေါ့ဘာဇောမှမပါနဲ့အဲ့လိုဘာဇောမှမပါမှအဲ့ဒီနေရာကိုတကယ်ရောက်ပြီးတော့ကိုယ့်ရဲ့အထဲမှာရှိတဲ့ပြင်ရမယ့်အရာပဲဖြစ်ဖြစ်ပိုကောင်းရမယ့်အရာပဲဖြစ်ဖြစ် sorry ဆရာကြားလားအတန်တိုးညတော့ဟုတ်ကဲ့ကျမနည်းနည်းအခုဒါဆိုရင်ရပြီလားရပြီချင်းခုနဆရာအတန်လည်းမနေစိုက်နာထောင်နေရဟုတ်တယ်ကျမတို့ဟိုစာရေးအတွက်ကိုအခု setting ကိုဖွင့်ပြီးတော့ကစားပြီးတော့ပဲလုပ်နေရပြန်ပြောမယ်နော်ဟိုပေါ့နော်အခုသွားမယ် section ကshamanic healing shamanic reiki healing ပေါ့နော်အဲ့အချိန်မှာအရန်အရေးကြီးတာကအခုရှိနေတဲ့လူတွေအကုန်လုံးကိုကျမတို့ energy ချိတ်ထားတယ်ဆရာနဲ့ကျမနဲ့ကလေချိတ်ထားတော့အခု energy check မှာ
ဇောချရမယ်အဲ့ဒီကိစ္စတတိပေးဖို့ရှိရပေါ့နော်ကျမတို့ဘာလောဘနဲ့မှသွားတာမဟုတ်ဘူးအဲ့ဒါပြန်ပြီးတော့တတိကပ်ဖို့ပေါ့နော်ကျမတို့တခုခုကိုလိုချင်လို့သွားတာမဟုတ်ပါဘူးအထဲမှာသွားရှာတယ် connection ရှာပြီးမှလက်ဆောင်လဲတယ်ဆိုတာလည်းသူတို့စီကလိုချင်တာမဟုတ်ပါဘူးပေါ့နော်အဲ့ဒါလေးရှာမန်ရဲ့တကယ်နှလုံးသားအဆင့်နဲ့ပဲသွားပါပေါ့နော်ရှာမန်ကအားလုံးနဲ့တသားတည်းပဲနေပြီးတော့အရန် humble ဖြစ်တယ်သူ့ဘက်ကနေပဲဘာတွေပေးရမလဲပေါ့နော်ဘလို့အပြန်အလှန်ညှိပေးရမလဲတခြားမှာဂျားထဲမှာရှိနေတဲ့အပူနဲ့အေးနဲ့ကိုဘလို့အပြန်အလှန်ညှိပေးရမလဲအဲ့လိုမျိုးပုံစံမျိုးနဲ့ပဲရှာမန်ကအလုံးလုံးတာဖြစ်တော့ဒီအခုဆရာတီးရဲ့ကျမတို့10မိနစ်လောက်ကြာလိမ့်မယ်ပေါ့နော်တီးတာလေတခုပြီးတခုကိုဆရာခေါ်သွားပေးလိမ့်မယ်ကျမတို့အဲ့ instrument လေးတွေနဲ့အင်းနေရာကိုပို့ပေးမယ်အဲ့ဒီအချိန်မှာကိုကရှာမန်ဖြစ်နေပဲနေပါပေါ့နော်ရှာမန်ဆိုးအဖြစ်နေပဲနေပါအဲ့လိုလုံးဝကိုယ့်ရဲ့ဇောဆန္ဒတွေအားလုံးကိုဖယ်ထားပါဒီ10မိနစ်မှာအရာအားလုံးအတွက်ကိုပဲပေးထားလိုက်ပြီးတော့ပေးထားရင်းနဲ့တခါလေကြာရင်တချို့ကိစ္စတွေကပေးထားကမှသူ့ဟာသူရလာတာတွေရှိတယ်ဒါပေမဲ့အဲ့နောက်ကရလာတာတွေရှိတယ်ဆိုတဲ့အရာကိုလုံးဝလည်းမေ့ထားလိုက်ကိုပေးစရာရှိတာသွားပေးမယ်တွေ့စရာရှိတဲ့လူကိုသွားတွေ့မယ်အကောင်းဆုံးပေါ့နော်အကောင်းဆုံးကိုအဲ့ဒီလုံးဝ short ချထားခဲ့မယ်ပေါ့အဲ့လိုစိတ်နဲ့ပဲလုပ်ပေးပါပေါ့နော်အဲ့ဒါလေးပါပဲရှင့်အဲ့ဒါကဒီ session 7မိနစ်လုံးမှာရှာမန်ရဲ့ဆိုးအဖြစ်နဲ့ဘယ်လိုနေရမလဲဆိုတာလေး message ဝင်လာလို့ပေါ့နော်ရပါပြီဆရာ ဟုတ်ပြီကြားပြီเนาะဒါဟုတ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ grounding စလုပ်တဲ့ ဟုတ် ဟုတ်အတ ဆ န် ရာ ကြား က တယ် လည်း စ တူ ပါ နေ တူ တ လာ ယ် အဲကြားပြီလားကြားပါတယ်အဲ့လောက်ဆိုလည်းရမယ်ထင်တယ်ဆရာကကြတော့တီးလိုက်ပြောလိုက်ဆိုတော့ခဏ setting ချိန်ရခက်မယ်ထင်တယ်ဟုတ်ဒီလောက်ဆိုကျွန်တော်ကြားပါတယ် အဲ့တော့အခုတော်ရဲမသွားသေးနဲ့ဦးเนาะကျွန်တော်အတန်တည်းချဲ့ပြောလိုက်မယ်ဒီဘက်လက်တော့ကမိုက်ခရိုဖုန်းနဲ့ပြောတာဆိုတော့ဟုတ်အဲ့တော့ဟိုပါပေါ့စိတ်ကိုကျွန်တော်တို့ငြိမ်အောင်ထားဖို့အတွက်ကျွန်တော်နဲ့ဆီယမခိုင်မွန်နဲ့လုပ်ပေးမယ်အဓိကရှိသမျှဇောတွေအကုန်ချရမယ်ဟိုဇောချထားပေါ့နော်အေးစစ်တီတီငြိမ်ငြိမ်နဲ့ကျွန်တော်တို့တောထဲကိုသွားကြမယ်ကျွန်တော်တို့ပြောထွက်ကြမယ်ပေါ့အဲ့တော့မထွက်ခင်မှာကျွန်တော်တို့တွေဒါတည်ငြိမ်ဖို့အရန်ရေးကြည့်တယ်ဟုတ်ပြီနော်ဟုတ်စပြီ
လို့ရှိရင်ကျွန်တော်တို့ portal လေးကိုစဝင်လို့ရပါပြီ
ကိုတွေ့ရမယ့်အဆောင်ရှောက်တွေတတဝါတွေတက်ရှိတွေတောတောင်ရေမြေကြီးကိုတဘာဝတရားဆောင်ရှောက်တဲ့အဆောင်ရှောက်တွေကိုတွေ့ရမယ့်ကိုနဲ့ဆိုးကိုနဲ့ရှင်ရှိတဲ့အရာတွေကိုတွေ့ပြီးသွားပြီဆိုလို့ရှိရင် ကျွန်တော်တို့တွေ့ရမယ့်အရာတွေတွေ့ရှိပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဝင်လာတဲ့ဝင်ပေါက်ကြီးအတိုင်းပြန်လာဖို့ပြန်ခေါ်ပါတယ် ဟုတ်ကျွန်တော်တို့ဝင်ခဲ့တဲ့တောကြီးကိုကျွန်တော်တို့ gratitude လုပ်ခဲ့ပါကျွန်တော်တို့ရရှိခဲ့တဲ့အရာတွေအတွက်ကျွန်တော်တို့ကျေးဇူးတင်ကြောင်းကျွန်တော်တို့ပြောခဲ့ရပါမယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကြိုးသေးစွာကြောပါမယ်အဲ့တော့ကျွန်တော်တို့အခုလက်ရှိနေတဲ့ spiritual world တွေကိုကျွန်တော်တို့ပြန်လာလို့ရပါပြီပြန်လာတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒီ spiritual world တွေမှာလည်းတဘာဝတရားကိုစောင့်ရှောက်တဲ့အဆောင်ရှောက်တွေရှိတယ်ကျွန်တော်တို့တက်ရှိလူသားတွေအားလုံးကိုစောင့်ရှောက်တဲ့အဆောင်ရှောက်တွေ divine beings တွေရှိတယ်တခြားတက်ရှိအရာတွေတတဝါလေးတွေလည်းစောင့်ရှောက်တဲ့အဆောင်ရှောက်တွေကျွန်တော်တို့အားလုံးဒီ middle world ထဲမှာရှိပါတယ်နတ်ဘုရားနတ်ဘုရားမတွေလည်းရှိတယ်ဘုရားရှင်တွေအားလုံးကိုကျွန်တော်တို့ဒီ middle world မှာရှိပါတယ်ကျွန်တော်တို့ဒီ middle world ကိုဒီ lower world လို့ခေါ်တဲ့တဘာဝတောတောင်တွေကအဆောင်ရှောက်တွေနဲ့ကျွန်တော်တို့ upper world လို့ခေါ်တဲ့ universe ကောင်းကင်ကြီးကအဆောင်ရှောက်တွေနဲ့ကျွန်တော်တို့ middle world ကိုအားလုံးစောင့်ရှောက်နေတာရှိပါတယ်အဲ့တော့ကျွန်တော်တို့ middle world တွေကိုပြန်လာတဲ့အခါကျလို့ရှိရင်ဒီ lower world ကအဆောင်ရှောက်တွေကော upper world ကအဆောင်ရှောက်တွေကော middle world ကအဆောင်ရှောက်တွေသုံးလောကအဆောင်ရှောက်တွေအားလုံးကိုကျွန်တော်တို့ယူတည်ပြီးကြောပြီးတော့ကျွန်တော်တို့ပြန်လာလို့ရပါပြီကျွန်တော်တို့ဆက်စတင်တောထဲကိုဖြတ်သွားတော့မှဝင်ပေါက်ကြီးကိုပဲကျွန်တော်တို့ဖြတ်ပြီးတော့ဒီကျွန်တော်တို့ middle world ကိုပဲပြန်လာခဲ့ပါဒီလောကကြီးပြန်လာခဲ့ပါပြီးရင်ကျွန်တော်တို့ဟိုတက်တောင့်တက်တန်ရှိတဲ့ position တိုင်းထိုင်ပြီးတော့ဆရာမက aura cleansing လုပ်တဲ့ဟာကိုကျွန်တော်တို့ခံယူပါမယ်ကျွန်တော်တို့မျက်လုံးဖြည်းဖြည်းဖြည်းဖွင့်ပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုအာရုံနဲ့ပြန်ပြီးတော့အထီးအတွေ့ကိုအသက်ရှူဝင်လေထွက်လေမှတ်တာလေးကိုအသက်ရှူနေတာလေးတတိပြန်ကပ်ပါကိုယ့်ရဲ့ခန္ဓာကိုယ်ကပူနေလားအေးနေလားထုံကျင်ကြိုက်ခဲနေလားဘယ်လိုခံစားရလဲဆိုတာကိုယ့်ရဲ့ခန္ဓာကိုယ်အာရုံနဲ့အတိနဲ့ပြန်လာခဲ့ပါနှလုံးဖြည်းဖြည်းချင်းဖွင့်ပါရပါပြီဟုတ်အဲ့ဆိုရင်ပုံမှန်လေးသက်ရှူထားပြီနော်အခုကလူသားဒီ middle wall မှာပြင်ရှိနေရလေးကိုမျက်လုံးဖွင့်ပြီးလဲတည်ထားတယ်ကိုယ့်ရဲ့ကိုယ်ခန္ဓာကိုလည်းကိုပြန်သိနေတယ်အသက်ကို3ချက်လောက်ခပ်ပြင်းပြင်းလေးရှူသွင်းရှူထုတ်လုပ်တာအမတို့ aura cleansing session လေးဆက်လုပ်ပေးပါမယ်အဲ့တော့အမ energy ရောမစစ်ပေးရသေးဘူးတချို့တွေအဆင်ပြေတချို့တွေအဆင်မပြေလို့တခုခုဖြစ်နေမှာဆိုလို့ energy ပြန်ချိန်မယ်စစ်ပေးမယ်
မျက်လုံးပြန်မှိတ်မယ်အသက်ရှူပြီးတော့အမတို့ energy ချိတ်တာလေးကိုလက်ခံထားပေးပါမောပန်းနေတာလွမ်းတလူဆွေးတလူဖြစ်တာအဲ့ဒီအရာလေးတွေရှော့ချထားပြီးရှုထုတ်တိုင်းရှော့ပြီးအမ aura cleansing စလုပ်ပေးပါမယ်heart မှာအဓိကတွေ့တယ် heart ကနေစမယ် ဟာချကရမှာရှိနေသောမရှိသင့်တဲ့ဖယ်ထုတ်တဲ့အရာအကုန်လုံးကိုဆွဲထုတ်ဖယ်ရှားပေးထားပါတယ်ဟာချကရ healing ပေးထားတယ် cleansing လုပ်ပေးထားတယ်ဒုတိယတစ်နေရာကအသက်အိုင်းဖြစ်တယ်တအားရှုပ်ထွေးနေတဲ့ကိစ္စတွေရှိတယ်တချို့တွေမှာအဲ့ဒါကအခုမှတကယ်အစစ်မှန်နေရတစ်ခုမှာကိုယ့်ရဲ့ shadow တွေအကုန်လုံးတက်လာသလိုသက်အိုင်းကရှုပ်ပွားနေတာပဲအဲ့လိုမျိုးအရာတွေအကုန်ဆွဲထုတ်ပါမယ်လက်ခံပေးပါသက်အိုင်းနည်းနည်းကြာမယ်နော်တအားများတယ်အဲ့တော့သက်အိုင်းကနေထုတ်တဲ့နာအားလုံးထုတ်ပြီးကျွန်မအကုန်ဆွဲထုတ်နေတယ်
တချို့နည်းနည်းကျန်တယ်အကောင်ဆုံးကအဲ့သက်အိုင်းနေရာမှာဘာမှမကျန်တော့ဘူးတွေးနေသမျှအတွေးအကုန်လုံးထုတ်ပေးလိုက်ပြီလို့သဘောထားလိုက်ရင်အကောင်ဆုံးပဲပေါ့နော်ပြီးမှကောင်းတဲ့အသစ်တွေပြန်ထည့် energy အသစ်တွေပြန်ထည့်သက်အိုင်းမှာဘာမှမတွေးဘဲနဲ့အားလုံးလွတ်ချထားပေးပါနည်းနည်းနောက်တစ်ခေါက်ထပ်လုပ်ပေးမယ် အခုရှင်းသင့်သောအရာအကုန်လုံးကိုဆွဲထုတ်ပေးမယ်7 chakra လုံးရော aura တွေရောကိုယ်မှာရှိတဲ့ကိုယ့်အတွက်အကျိုးမပြုတဲ့အသုံးမဝင်တဲ့ကိုယ်ကြောင့်ဖြစ်ဖြစ်သူများကြောင့်ဖြစ်ဖြစ်ပါလာတော့ကိုယ့်အတွက်အကျိုးမရှိတဲ့ negative မှန်သမျှအမှောင်မှန်သမျှအကုန်ဆွဲထုတ်ပေးမယ်အဲ့တော့7 chakra လုံးကနေလက်ခံပြီးဖြေလျှော့ပြီးအားလုံးကိုကိုယ့်အတွက်မကောင်းတာမှန်သမျှကိုဖယ်ရှားလိုက်ပြီးလို့စိတ်ကိုထားပြီးကျမရှင်းပြတာကိုလက်ခံပေးပါကျမရဲ့လက်ထက်က energy ဘောကနေကျမလက်ထက်မှာ energy ဘောရှိတယ်အဲ့ဒီ energy ဘောကနေအကုန်လုံးသော negative တွေကိုယူဆောင်ပြီးတော့ဆွဲယူပြီးတော့ healing ပေးနေတယ်အဲ့ဒါလေးကို10 မိနစ်လုပ်ပေးမယ်ကိုယ်မှာရှိတဲ့စွန့်တင်တာမှန်သမျှအကုန်လုံးကိုစိတ်လျှော့ပြီးတော့ energy ဘောတွေကိုစွန့်ပစ်လိုက်ပြီလို့သိရမယ်ဒီ energy ဘောရဲ့ energy ကသက်ဆိုင်ရာ divine connection soul connection အပေါင်းတို့ရဲ့ energy ပါလိမ့်မယ်
ရပြီ energy ball ကိုတင်လိုက်ပြီအားလုံး aura cleansing လေးလုပ်ပေးနေပါပြီโอเคရပါပြီကိုယ့်ရဲ့လက်ဖွားလေးနှစ်ဖက်ကိုအသာရပုတ်မယ်ဒီကိုယ်လုံးတက်ချမယ်အသာရမျက်လုံးဖွင့်လို့ရပြီဒီ session က share ထိုးဒီ session အပြီးမှာတော့မှကိုယ့်ရဲ့အထဲမှာတကယ်ဖယ်ရှားရမယ် share ထိုးကဆက်ထွက်နေနိုင်တယ်နော်အဲ့ဒီအတွက်ကြောင့်မို့လို့ကောင်းကောင်းလေးတတိကပ်ပြီးတော့ share ထိုးနဲ့ကိုယ့်ရဲ့ပြုပြင်ရမယ့်အရာလေးတွေဆက်ပေါ်လာတာရှိတယ်ဆိုရင်ကိုလုပ်ရမယ့်ဟာလေးတွေဆက်ပေါ်လာတာရှိတယ်ဆိုရင်ဆက်လုပ်ရမယ်နော်လိုတာရှိရင်လာမေးပါအမ recording ရလိုက်မယ်အဲ့တော့မေးချင်တာပြောချင်တာတွေကိုအေးဆေးစာပြောလို့ရပြီဟိုခဏလေးနော်ဟိုဆရာအခမ်းအနားတစ်ခုခုပိတ်ပေးမှထင်တယ် recording မရခင်ဆရာ closing ceremony လုပ်အောင်မလားဟုတ်ကဲ့ကျေးဇူးတင်ပါတယ်ပါလုပ်ရအောင်မယ်ထင်တယ်နော်ဟုတ်ကဲ့ဆရာအဲ့ဆိုစပေးပါနော်ဟုတ်ကဲ့ဟုတ်ပထမဆုံးပေါ့နော်ကျွန်တော်တို့ဒီ healing session shamanic Reiki healing session အတွက်ပေါ့နော်အထောက်ပံ့အကူအညီပေးတဲ့အဆောင်ရှောက်တွေအားလုံးရောကျွန်တော်တို့မိမိမိယိုးဖလာကိုးကွယ်ရာဘာသာတရားပေါင်းတော်ပါပေါ့နော်အတိအကျတရားရှင်တွေအားလုံးနော် universe ပေါ့နော်စကြဝဠာအဆောင်ရှောက်တွေအားလုံး middle world ကျွန်တော်တို့ဒီလူသားတွေနေတဲ့ကမ္ဘာအဆောင်ရှောက်တွေအားလုံးလောဘမောဟအဆောင်ရှောက်တွေအားလုံးကျေးဇူးများတင်ပါတယ်။နောက်ပြီးဒီ healing session မှာကျွန်တော်တို့နဲ့အတူတူပေါ့နော် healing လုပ်တဲ့ soul connection ရှိတဲ့မောင်နှမတွေဆရာမတွေတင်ဆရာမြင်ဆရာကြားဆရာအားလုံးကျေးဇူးအများကြီးတင်ပါတယ်။တဘာဝတရားကြီးကိုလည်းကျေးဇူးအများကြီးတင်ရပါပြီ။ဟုတ်ကဲ့ပါ